Hello, my name is Abu Talay. I'm going to be doing a business show. I'm going to be doing a YouTube show. Okay, I'm going to be doing a restaurant. เนี่ยสว่าจนเราได้ดีไซน์มาบายะเลยโหลมีอัจฉริยะเลยเว้ยพี่ได้บ่มั้ยเฮ้ๆโอเคไอ้เดี๋ยวจนเราก็คัสตอมเมอร์ก็พิซซ่ามาเลยบ่ไอ้เดี๋ยวจนพิซซ่านี้ลงแล้วมั้ยเนาะอันนี้ซ้อมดาลิโหอ่าพ่นไล่มั้ยบ่โอเคพ่นไปขึ้นหน้าเราซ้อมไล่มั้ยจนพูดสิพิซซ่าอ่าลงนี่ก่อนนะโหพี่ยาอยู่ป่ะจําบ่จนนี้มาตั้วอยู่มั้ยยาพี่ส่วนเองจนคัสตอมเมอร์มานี้มาตั้วชะไล่มั้ยยาสตาร์เว้ยป่ะโอเค ไอ้ตัวจนเราบอกที่ซ่าต้องสั่นเลยบ่จนเราปูพี่แล้วแช่จนน่ะบ่ถ้าจนเราซ่าต้องสั่นเลยบ่ดีแท้รู้ได้อันใหญ่ล่ะจนเลยสรเอาจนเราเดียวแท้มานานหมดบ่ไอ้ตัวจนเราดีมาบ่จนเราซ่าต้องสั่นแต่รู้อะแท้PCA ไว้แล้วอย่าบ่ไอ้ตัวจนเราเอาหมาบ่คัสตอมเมอร์เนี่ยเปลี่ยนตัวไอ้สรเอาจนเราดีมาบ่ไปสั่นอยู่ได้มั้ยไม่เนาะ นะวิจัยประกันที่นายมาซื้อมั้ยประกันซื้อมั้ยบ่จนเราเดียวแท้มานายเนาะบ่เนาะจะคัสตอมไมอันใหญ่ล่ะมาจนเราเราตะมาคั่นมั้ยบ่จนสปอนโมเดียวคั่นมั้ยสปอยโลเดียวคั่นมั้ยบ่อันนี้ซะจนเราสปอยโลเดียวกูคั่นไล่มั้ยอันนี้มาบ่จนสปอยโลเดียวคอเลยอ่ะบ่สปอยโลเดียวคอไล่มั้ยโอเคจนมาจนสปอยโลเดียวยောက်ไล่บ่อันนี้มาด้วยล่ะโอเคอันนี้ซะจนสปอยโลเดียวไปลักคั่นแล้วมั้ยหอบไปมาคัสตอมไมไล่ป่ะคัสตอมไมไล่ซะจนเราตรุโอ้อันนี
ော့ဒီနေ့ customer 9ယောက်လာရပါကျွန်တော်တော်တော်အလုံးရှုံနေအဲ့ဒါကြောင့်မို့စပွဲတို့အဲနောက်တစ်တယောက်နဲ့စပွန်ဘူးတယောက်ခန့်အောင်မယ်ကျွန်တော်တယောက်ချင်းနဲ့ဒီ customer အများကြီးကိုကျွန်တော်တို့အဲအချိန်မီအောင်လုပ်ဖို့ဆိုတာအချိန်ရှိနိုင်အောင်ပြဒါကြောင့်မို့ကျွန်တော်အဲပစံရှိရင်တော့ကျွန်တော်ရယ်ဆိုင်လေးကိုတိုးချင်မယ်အဲအလုံးသမားရယ်နောက်ထပ်အစ်စ်ခေါ်မယ်စပွန်ဘူးတယောက်ကိုလည်းအစ်စ်ခန့်မယ်ပေါ့โอเคအဲတွေ့လားသူတို့မှထားရရအများကြီးပဲအဲကျွန်တော်စပွဲတို့ကတော့ရှိရယ်တွေ့တာဟိုမှာစပွဲတို့တွေ့ရတူအဲတွားဖို့ရယ်ပေါ့ကျွန်တော်ပို့စရာတော့မလို့โอเคအဲ့ရပီဇာပီဇာဘယ်သူမှထားရလဲမသိဘူးအော်ဟိုဘဝရပြရော့ဒီမှာပီဇာရရပြန်โอเคပါโอเคဒီမှာလူချင်းမင်းနှစ်ယောက်လည်းအရှိသေးရနော်ဒီလူချင်းမင်းနှစ်ယောက်ကဘာမှထားရမသိဘူးအဲ boss boss နေရပေါ့စတိုင်ကြီးရမယ်နော်โอเคခဏတော့စောင့်ပါဦးဗျစပွန်မှုနောက်တစ်တယောက်ခံဖို့အတိုင်းကျွန်တော်မှာပတ်စံလုံးတော့မရှိသေးဘူးပေါ့ဒီ customer တွေကနေရတဲ့ပတ်စံနဲ့ဒါကျွန်တော်တို့အဲခံလို့ရအောင်မှာပေါ့အဲ့ဒါကြောင့်ကျွန်တော်အရင်ဆုံးအဲဒီ customer တွေကိုအဲဒီမှာပေါ့သူတို့လိုချင်တဲ့အစားအစာတွေကျွန်တော်ပေးနေပါတယ်အဲကျွန်တော်ရဲ့ sign လေးကကျွန်တော်အဲမန်းလေးမှာတည်ရှိပါတယ်ဗျကျွန်တော်ရဲ့ sign လေးကိုလာပြီးတော့အပေးပါအောင်လို့အဲကျွန်တော်ဖိတ်ခေါ်ကြပါရဲ့ဗျကျွန်တော်ရဲ့ video ကြည့်နေတဲ့လူတွေအားလုံးကိုဖိတ်ခေါ်ပါတယ်ဗျ Okay အဲ့ဒီတော့အဲကျွန်တော်တို့ဒီမှာပေါ့ပကံလေးဆေးလိုက်ပါဦးမယ်ကျွန်တော်ရဲ့ sign မပါရရတော့ဆိုတော့အချစ်တွေရပါတယ် Okay ပေါ်စနေကျွန်တော်အပစံနေရလိုက်ပေါ့ customer တွေလည်းအစိတ်ကြည်နေမှုရှိသွားပြီသူတို့လည်းပြန်သွားကြပြီဆိုတော့ okay i don't know တဲ့ကျွန်တော် sport mode တောက်ခံမှာပေါ့ကျွန်တော်တောက်ချင်းနဲ့မလုံနိုင်ဘူးပေါ့ okay လူချင်းတို့ဆာဆာညံ့ညူညံ့ညူ style ရေးနေဆာအဲ oh customer ရောက်လာပြီ oh my god တိတော့မတိဘူးအများကြီးပဲကွာလောလောလောပါအောင်ဟော customer နေလိုက်ပါအောင်စပွဲတို့လေးရေးဝေးတို့လေးရေးအကောင်ဝေးတို့လေးလိုပဲခေါ်တော့မယ်ဝေတော်လေး customer ပါစားချင်တော့မေးလိုက်ပါဦးဟုတ်ကဲ့အဲ့ရကျွန်တော် sport mode တောက်ထပ်ခန်းလိုက်တော့မယ်ဗျာကဲရရကျွန်တော် sport mode တောက်ရရဆိုတော့အဲသူကကျွန်တော်အတွက်အဲလောက်ပေးလိုက်မယ်ပေါ့ pizza ပိုင်းလောက်ပေးလိုက်မယ်အဲဟုတ်ကဲ့ကျွန်တော်လည်းကူလောက်ပေးရမှာပေါ့ customer တော်တော်များတယ်ဗျအိုးလာပြီလာပြီလာပြီဟုတ်ကဲ့ပါခဏတော့ဆောင်းပါဦးဗျာကဲလူချင်းမင်းတို့ဗာများသုံးဆောင်မလို့ကျွန်တော်တို့ရဆိုင်ပါဟမ်ဘာဂါလေးရရ pizza လေးရအကုန်ရပါတယ်ဗျာကဲအဲ့တော့ကျွန်တော်ခုဆိုရင်အဲပီဇာလုပ်ဖို့အတွက်ကျွန်တော်ဆက်ဝယ်ရမယ်ပေါ့
စက်ကမလုံလောက်ဘူးဖြစ်နေအဲ့ရဒီမှာကျွန်တော်တို့အာစားတော့ဆိုင်နေပစ္စည်းရရောင်းတဲ့ဆိုင်မှာကျွန်တော်သွားဝင်မယ်ပေါ့အဲဒီဘက်နေရတော့မဟုတ်သေးဘူးအာဘယ်ရောက်သွားပြီတော့ဒီကောင်ဟမ်ပီဇာမုတ်လောက်တဲ့စက်ကဘယ်ရောက်သွားရင်ဒီမှာကျွန်တော်စားတော့အာဆိုင်ပစ္စည်းရနဲ့ပတ်သက်တဲ့ဟာရအကုန်ရရပေါ့โอเคအော်ရေဟိုမှာဟိုမှာ yes တွေ့ပြီဒါဘလောက်600ဒေါ်လာ600 oh my god ကျွန်တော်မှ200ရွေးရှိရ180ဆိုတော့ okay ဒါဝင်မယ်ကဲတခုလောက်ဝင်လိုက်မယ်ဟုတ်ပြီအဲဒီရရော1400ရ oh my god တတော်ကိုဈေးရှိရပဲကဲအဲ့တော့ကျွန်တော်တို့အဲဒီမှာပေါ့ oh customer တတော်လေးကိုအများကြီးပဲဗျကျွန်တော်ကုလောက်ပေးလိုက်ပါဦးမယ်ကျွန်တော်တို့ဆိုင်ဒီဇိုင်းနဲ့မဟုတ်ဘူးဗျဆိုင်ပေါင်းအများကြီးရှိတယ်ဒီရန်လေးမြို့မှာပေါ့အိုဘတ်မှာကျွန်တော်တို့တုတ်ကြီးရဆိုင်ရှိရဲ့တုတ်ကြီးရဆိုင်ရဲ့ဟိုဘတ်ချမ်းမှာကျွန်တော်တို့ဂွေးပြန်ကြီးရဆိုင်ရှိရဲ့ကျွန်တော်တို့ဆိုင်ကတော့ဂွေးချိုလေးရဆိုင်ပေါ့ဗျာโอเคအဲ့တော့ကျွန်တော်တို့အပြိုင်ဆိုင်နေပဲအဲ့တော့ကျွန်တော်ကပို့ပြီးထူးချောင်းလောက်ရမယ်ပေါ့ရတာပို့ကောင်းလောက်ရမယ်ကျွန်တော်စားသုံးသူတွေများအောင်ဟုတ်ပြီဒါဗင်နာလေးထိုင်ကောင်းဒီကြားရဲထားလိုက်မယ်နော်ဒါကကျွန်တော်တို့ပီဇာတို့ပါလောက်တဲ့ဆက်ပေါ့ကျွန်တော်ခုနဝဲလာခဲ့ရလေခုကျွန်တော်ဗင်နာလေးထိုင်ကောင်းမျိုးလို့ကျွန်တော်စဉ်းစားနေပေါ့โอเคดีใจถ่ายเลยเนาะสักกะโอ้ยกัวอ๋อโหอยากจะถ่ายไล่ไปแล้วกัวโอ้โหมาๆคัสตอมไมค์คัสตอมไมค์ลงป่าวอ๋อคัสตอมไมค์อ้ายยောက်นี่กัวแกๆๆลงจ๋าป่าวจ๋ามาสะบวยตัวเตี่ยวเป็นชื่ออ่ะโอเคแกเราจะด่าบาลงจ๋าไม่ดีแกกัวช่องลงขึ้นมาฮะโอ้ยกัวฮะเราบาลงไล่ตาตรงเปียฮะตั้วไปเปียฮะโอ้ยกัวเราสั่นไปรู้ผิดจ๋ากงเปียงตั้วไอ้ฮะเหี่ยวนี่ฮะเลิกจ๋าบ่าวกงเปียงตั้วเหี่ยวนี่อ่ะฮะฉันคนน่ะบ่าเลิกไล่จ๋าเนาะเลิกบ่าวกวยตุเล่โกวยเปียงอยู่ตกจี้เลิกบ่าวฉันโอเคบ่าวฮะกงคัสตอมไมค์กงถั่วเปียบ่มีเปียฉันคนน่ะบ่าเลิกไล่ตอมนี่ตั้วไปฉันใส่เดวาลีขันตั้วบีเอ้ยยิงปยุบบ่าวบิ้วยิงปยุบบ่าวฮะจะมาเปลี่ยนเลิกหลุแล้วไม่ย่าတော့อูฉันဘူးမလည်းမလားကြာလောက်ကြပါဦး wait what ဟာ customer တယောက်မှမရှိပါလား wait what ဘယ်ရောက်သွားပြန်တာတော့ကွာဟာတယောက်မှကိုမလာတော့ဟင်းဟျောင်းနေလုံးနေကွာဟာ wait what ဘလို့ဖြစ်သွားတော့ဒီမှာ customer တယောက်မှကိုမရှိတော့ဗျာအိုးတော့ပါ යි ကွာကဲကျွန်တော်အပြင်ဘက်ထွက်ကြည့်လိုက်အောင်တပြင်းဆိုင်နေကျွန်တော်တွားကြည့်မယ်ပေါ့ဒါကကျွန်တော်ရဲ့ဆိုင်လေးပေါ့ကျွန်တော်ရဲ့ဆိုင်ဒေဝလီခံသွားပြီပေါ့လှုပ်ပြုတ်သွားပြီအရင်ပြုတ်သွားပြီโอเค wait what ဒါဘာတော့อ๋อ wait ဟမ်ဘယ်ရောက်သွားရင်ဩအေးပါကွာဘယ်ရောက်လို့ရောက်သွားမလဲမသိဘူးကဲဗျာအဲ့တော့ကျွန်တော်တပြင်းနေရာရှောက်သွားကြည့်အောင်ပေါ့ကျွန်တော်ဘာရှိမလဲဆိုတော့ဩဟိုမှာ statue ကြီးပေါ့ဒါဘယ်သူရဲ့ statue ကြီးဩ okay ကျွန်တော်သိတယ်ပေါ့ဒါကကျွန်တော်အများဆုံးကတ်စတမာစတ်လုံနိုင်တဲ့လူရေပေါ့ထိတ်ဆုံးကကျွန်တော်နာမည်ပေါ့โอเคအဲ့ရကျွန်တော်တုတ်ကြီးရဆိုင်သွားကြည့်အောင်ဗျတုတ်ကြီးရဆိုင်ပေါ့တုတ်ကြီးရဆိုင်မှာဘာရောင်းလို့ဆိုတော့ကြည့်မယ်ဟိုးဟိုးရှင်မကျွန်တော်โอเคအိုက်တိုက်ကြီးโอเคအဲ့ရကိုတုတ်ကြီးဘာရောင်းလို့ဆိုတော့ကြည့်မယ်ပေါ့အဲဒီမှာပေါ့ဒါတုတ်ကြီးရဆိုင်ပေါ့ကတ်စတမာဘယ်နှယောက်လားရှိရောโอ้ my god ဟာမြားကြီးကွာကြည့်လောင်ဝိတ်ဝမ်တူကြီးဟိုဆိုင်အများကြီးပါလား Oh my god ကြည့်လောင်လိုင်းတောင်လက်သွားရကွာဟွန်းတစ်ကြံ့နေရပဲသူများရဲ့ဆိုင်ပြအောင်မြင်လိုက်ကြဗျာကျွန်တော်ဆိုင်ဆိုရင်လူကြောက်မှာကိုမရှိဘူး Okay ဟိုရှေ့ဆိုင်မြို့သူဆိုင်တော့ကြည့်မယ်ဒီဆိုင်ကကျွန်တော်ဆိုင်ထင်းနေအတိုင်းပဲတရေချောင်းမှာတော့ကြောက်ရကြည့်လောင်ရှေ့ဆိုရင်ဒီမှာစပွန်မှုတယောက်ရယ်ဒီမှာကျွန်တော်ဝိတာတက်ရောက်ရယ်ပဲရှိရစပွဲတို့တက်ရောက်ရယ်ကျွန်တော်အပါဝင်3ယောက်ပေါ့ဗျာတရေ6မှာတောင်ကြောက်နေဟုတ်ကဲ့ဒီဆိုင်ကကျွန်တော်ဂွေးပြန်ရုပ်ဆိုင်ပေါ့ဂွေးပြန်ရုပ်ဆိုင်မှာဘယ်နှယောက်လောက်ရှိရသွားကြည့်မယ်ဝေါ် nice oh my god မိုင်းလည်းနဲ့ဂွေးပြန်ရုပ်ဆိုင်လည်းမိုင်းနော် customer အများကြီးပဲကြည့်တော့ဝေါမိုင်းတဲ့ decoration တွေရော okay တို့ဆိုင်လည်းတော်တော်အောင်မြင်နေရပဲဗျကဲအဲ့ဒီတော့ခုဆိုရင်တော့ကျွန်တော်ရဲ့ဆိုင်ကြီးကလည်းပြတ်သွားပြီဒေဝါကြီးခံသွားပြီကျွန်တော်လည်းခုအလုံးလက်မဲ့ဖြစ်သွားပြီဆိုတော့ကျွန်တော်ဒီမှာရှိတဲ့ဆာကူရာပန်းတွေပဲရောင်းတော့မယ်ဗျာပန်းရောင်းရင်းနဲ့ကြောင်းတရရင်သူမို့ဒီဒေတာများကကျွန်တော်ကိုမပောင်းပါဗျာဟဲ့ဟဲ့ဟဲ့ကဲအဲ့တော့ကျွန်တော်ပန်းရောင်းရင်းနဲ့ကြောင်းတက်တော့မယ်
ကျွန်တော် YouTuber မလုပ်တော့ဘာမင်းရောင်းစားတော့မဟဲ့ဟဲ့ဒါလားစားပါကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယို channel လေးဆိုတော့ like and share ကျွန်တော်ရဲ့ channel ကို subscribe လုပ်ခဲ့ပြီးတော့ဆက်ပါရပြအားလုံးကိုကျေးဇူးတင်ပါတယ် bye bye